င်းအီးအားနှစ်ချက်သုံးခြင်းကနားမှာမှုဆွဲခြင်းဖြစ်နိုင်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အခုဆိုရင်မိုဘိုင်းဖုန်းလေးတွေကိုအင်းအီးအားနှစ်ချက်လေးတွေနဲ့တွဲသုံးပြီးတချင်းနှောင်းထောင်တာကလူငယ်တွေအတွက်အလေးထားဖြစ်လာခဲ့ပါတယ်။ဒီအကျင့်တွေကြောင့်နားထဲမှာမှုတွေဖြစ်လာနိုင်တာကိုတော့ဘယ်သူမှမသိကြပါဘူး။တရုတ်နိုင်ငံဘေကျင်းမှာအသက်10နှစ်အရွယ်ယောက်ျားလေးတစ်ယောက်ကနားထဲမှာနေထိုင်ရအဆင်မပြေဖြစ်လာခဲ့တာပါ။ဆရာဝန်များကဝေဒနာဖြစ်ပေါ်ခြင်းအဖြစ်ကိုသိဖို့လေ့လာမေးမြန်းလေ့လာကြည့်တဲ့အခါမှာတော့ဒီလူငယ်လေးရဲ့နားထဲမှာမှုတွေပေါက်ပွားနေပြီးနှကြက်ကိုအချိန်ကြာမြင့်စွာသုံးလေ့ရှိသူဖြစ်နေတာကိုသိခဲ့ရပါတယ်။မျက်စိနားနှာခေါင်လေချောင်းဆရာဝန်ဒေါက်တာဝူယူဟွားကအခုကလေးနားထဲမှာမှုတွေကိုဓာတ်ပုံရိုက်ပြခဲ့တာပါဒေါက်တာဟူကရှရီတေတာကလေးဆေးရုံကဆရာဝန်တဦးဖြစ်ပါတယ်ဒါကိုအမဲရောင်တစ်တော့မှုလို့ခေါ်ပါတယ်မှုဖြစ်ပွားပုံကတော့နှစ်ချက်ကြောင့်ရင်းခွေးတွေကိုနားထဲမှာပိတ်မိနေစေပါတယ်အဲ့ဒီခါမှာမှုတွေပေါက်လာဖို့အခြေအနေဖြစ်ပေါ်လာခဲ့တာပါဒီနှစ်ချက်ကိုခိုင်းတဲ့လက်ကတဆင့်နကြက်ကအဲ့ဒီကတဆင့်နားထဲကိုမှုဖြစ်ပေါ်လာစေနိုင်တဲ့မျိုးစေ့တွေကလည်းရောက်လာခဲ့ပါတယ်။ဒါကြောင့်ဒေါက်တာဟူကနကြက်ကိုသုံးသူတွေတတိပြုဖို့ကနားကို6သွေးအောင်အမြဲထားဖို့လိုတယ်လို့ပြောပါတယ်။အခုအချိန်မှာဝါယာကျိုးမဲ့နားထောင်နကြက်များကိုကဘာတဝမ်းကလူငယ်များကအသုံးများနေကြပြီးတချို့နကြက်တွေကဘာတစ်စိမ့်မှမပါကြပါဘူး။ဒီအသက်10နှစ်အရွယ်ကလေးကနားမူဆွဲခြင်းကတော့ထူးခြားပါတယ်။ဒါပေမဲ့လည်းနှစ်ချက်အသုံးပြုသူများအလုံးသတိပြုကြသင့်ပါတယ်။အသုံးပြုကြတဲ့နှစ်ချက်ကိုမကြာခဏတန်ရှင်းသင့်ပါတယ်လို့ဆရာဝန်ကသတိပေးထားပါတယ်။ယူနီလက်သတင်းဌာနကသတင်းကိုမောင်ဦးသူကစီလီယောဘာသာပြန်ဆိုပြီးကျမရွှေဝင်းကတင်ဆက်ပေးခဲ့တာပါ။